Tena alo minglaba. Dinesia salabi tinjabi me sensaliaro. Tap sensali pipare. Di tap sensali ga tu la tidai lushi. Tu sia signal on doa balai me. Eri on doa signal you. One pilushi. Dibeka atan trapi ma pipare. Daliaro yan shene sensali pipare tu tea. Siarua tu ye tempo value ko phat jai lai ta ne on twa bi sodaချက်ချင်းသိနိုင်ပါတယ် program လေးရေးကြည့်အောင်အဲ့တော့ပင်နေချိတ်တာကတော့ဒီ touch sensor လေးကိုပင်0နဲ့ချိတ်မယ်အတန်မြင်မဲ့ buzzer လေးကိုကြတော့ဆရာတို့ကတော့ဒီမှာပင် number 4နဲ့ချိတ်လိုက်ပါမယ်အဲ့တော့ဆရာတို့ serially သုံးတာအကျင့်ပါအောင် serially သုံးပြပါမယ်အဲ့တော့ step မှာ serial လေးကိုကြီးညာလိုက်ပါမယ်ဒါပြီးသွားလို့ရှိရင်ဆရာတို့ if နဲ့ပဲထိုင်စစ်နေမှာဖြစ်ပါတယ် control တွေကနေပြီးတော့ sorry ဒီ if နဲ့ဆရာတို့စစ်ယူမှာဖြစ်ပါတယ်တကယ်လို့ तू က1ဖြစ်နေမယ်ဆိုလို့ရှိရင်သူစီရထွက်တဲ့ signal က1ဖြစ်တယ်ဆိုလို့ရှိရင်ဒါ sensor on သွားတာဖြစ်ပါတယ်အဲ့တော့ပင်ရနေပြီးတော့ဖတ်မှာဖြစ်တဲ့အတွက်ကြောင့်ပင်0ကိုဆရာတို့ဖတ်ပါမယ်ဖတ်လို့ရတဲ့ value က1ဖြစ်တယ်ဆိုလို့ရှိရင်ဆရာတို့ကအတန်ထွက်ပေးမှာဖြစ်ပါတယ်အဲ့တော့ပင်4နဲ့ချိန်တာဖြစ်တဲ့အတွက်ကြောင့်ဆရာတို့ပင်4ကိုလှမ်းပြီးတော့ on ပါမယ်ပင်4လှမ်းပြီး on ပါမယ်အဲ့တော့ကျန်တဲ့ချိန်မှာတော့ပင်4ကိုပြန်ပြီးတော့off ထားမှာဖြစ်ပါတယ်အတန်တိတ်ထားမှာဖြစ်ပါတယ်အဲ့တော့ serial ကနေပြီးတော့သူ information ပေးပါမယ်ဒါပေမဲ့ serial ပို့တဲ့ချိန်မှာ string ရွေးပို့တယ်ဆိုလို့ရှိရင်သူတကြောင်မစင်းပါဘူးဒါကြောင့်မလို့ဆရာတို့က serial right value နဲ့ရေးပေးပါမယ်အထိနေတယ်ပေါ့အဲ့တော့ဆရာတို့ဒါလေးတွေကတော့လွယ်လေးပါဖြစ်ပါတယ်အဲ့တော့ program ရေးထည့်ပြီးဆရာတို့ sensor နဲ့ချိန်ပြီးတော့စမ်းကြည့်ရုံပဲဖြစ်ပါတယ်အဲ့တော့ program ရေးထည့်လိုက်ပါမယ်အဲ့တော့ဒီမှာတစ်ချက်မှားသွားတာရှိပါတယ်ကျွန်တော် pin 4နဲ့ရေးတဲ့ချိန်မှာ pin 4ကဒီ serial ကိုသုံးနေတဲ့ချိန်မှာဒီကောင်ကအမြဲတမ်း on နေပါတယ်ဒါကြောင့်မလို့ဆရာတို့ P4 စာ P1 ကိုပြောင်းသုံးလိုက်ပါမယ်အဲဒီမှာ P1 ကိုပြောင်းသုံးလိုက်ရင် okay သွားပါလိမ့်မယ်အဲ့တော့အဲ့ဒါလေးကို program လေးပြန်ရေးထည့်ပြီးတော့စမ်းကြည့်အောင်အဲ့တော့ပထမဦးဆုံးကူတန်းက serial ကိုဖွင့်ပါမယ် serial နဲ့ချိတ်ထားလိုက်ပါမယ်အဲ့တော့လောဆယ် activation ဖြစ်နေပါပြီအဲ့တော့ပစ္စည်းလေးနဲ့တွဲကြည့်အောင်အဲ့တော့ဆရာတို့ဒီမှာစင်ဆာလေးကိုထိလိုက်အတန်မြည်တယ်1ပေးမယ်ပြန်ခွာလိုက်လို့ရှိရင်မထိတော့ဘူးဆိုရင်အတန်လည်းပိတ်သွားမယ်ဒီမှာ0လည်းဖြစ်သွားမယ်ထိရဆိုလို့ရှိရင် on မယ်မထိဘူးဆိုလို့ရှိရင်အတန်ပိတ်သွားမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီစင်ဆာလေးစမ်းတာအဆင်ပြေသွားပါပြီကဲအားလုံးကိုကျေးဇူးတင်ပါတယ်